ဥက္ကုဏီလုံးကြံခံရမှုကတရားစွဲဆိုခံထားရတဲ့ဇာဖြူကိုတင်ကူးကြံရွယ်ချက်ဖြင့်ပူပေါင်းကြံစီလူသက်မှုပုံမှန်နဲ့ဆွဲချက်တင်ထားတာကိုအထက်တရားရုံးအသီးသီးကိုပြင်ဆင်ချက်တက်သွားမှာဖြစ်တယ်လို့ဇာဖြူရဲ့မိသားစုဝင်တွေကဖေဖော်ဝါရီလ17ရက်နေ့ကသတင်းထုတ်တွေကိုပြောပါရယ်အဲ့လိုဇာဖြူကိုတင်ကူးကြံရွယ်ချက်ဖြင့်ပူပေါင်းကြံစီလူသက်မှုပုံမှန်301ခါခွေမြင်ဆောင်34နဲ့ဆွဲချက်တင်ခဲ့တာနဲ့ပတ်သက်ပြီးတော့လေအထက်တရားရုံးအသီးသီးကိုပြင်ဆင်ချက်ထပ်တက်ဖို့ရှိပြီးလာမယ့်တစ်ပတ်အတွင်းပြင်ဆင်ချက်တက်သွားမှာဖြစ်တယ်လို့ဇာဖြူရဲ့ရှင်းလင်းထံကသိရပါတယ်ဆွဆွဲခံထားရတဲ့ဇာဖြူအနေနဲ့အောင်းဝင်းခိုင်နေတာတည်ကျွမ်းမှုရှိပြီးတရားခွင်အတွင်း၎င်းနဲ့အတူတရားရင်ဆိုင်နေရတဲ့ကြည်လင်အောင်းဝင်းစောအောင်းဝင်းထွန်းတို့နဲ့အမှုမဖြစ်ခင်ကတည်ကျွမ်းမှုတောင်မရှိကြောင်းဇာဖြူကိုရဲတပ်ဖွဲ့ကမေးမြန်းစရာရှိလို့လို့ဆိုကလာရောက်ခေါ်ဆောင်စဉ်ကဦးကိုနီလုံးကြံခရမုံမှာအောင်းဝင်းခိုင်ပောင်းဝင်းပတ်သက်တယ်လို့ထွက်ဆိုပေးပါကအစိုးရတက်တဲ့အဖြစ်သွင်းပေးမယ်လို့ပြောပြီးခေါ်ဆောင်သွားတာဖြစ်ကြောင်းအောင်းဝင်းစောကိုငွေကျပ်3,000လွှဲပေးပြီးလုံးကြံမှုမှာပိုးပေါင်းပောင်းဝင်းနေဆိုတာဟာလည်းမဟုတ်မှန်ပဲငွေကြေးကိစ္စအဝါဝကိုဇာဖြူရဲ့ဇနီးဖြစ်သူသားကင်တွေလုံးဆောင်တာဖြစ်တယ်လို့၎င်းရဲ့မိသားစုဝင်တွေကပြောပါရယ်တရားလွတ်တော်ရှင်နေဦးကိုနီလုံးကြံခရမုံနဲ့ပတ်သက်ပြီးသနတ်သမားကြည်လင်းကိုတင်ကူးကြံရွေချက်ဖြစ်ပိုးပေါင်းကြံစီလူသက်မှုပုံမှာ301ခါခွေမြင့်ဆောင်34တက္ကစီရမောက်ဦးနေဝင်းကိုတနတ်နေ့ပြသက်ခဲ့မှုအတွက်ပုံမှန် 302 အောင်းဝင်းစော်နဲ့ဇာဖြူတို့ကိုတင်ကူးကြံရွယ်ချက်ဖြင့်ပူပေါင်းကြံစီလူသက်မှုပုံမှန် 302 ခါခွေမြင့်ဆောင် 34 အောင်းဝင်းထုံကိုတော့ပြစ်မှုကျွလွန်သူကိုလက်သင့်ခံခြင်းပုံမှန် 212 နဲ့၎င်းဆွဲချက်တင်ကြောင်းဖေဖော်ဝါရီလ9ရက်နေ့ကမြောက်ပိုင်းခရိုင်တရားရုံးကအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့2019ခုနှစ်ဇန်နဝါရီလ29ရက်နေ့က NLD ပါတီရဲ့ဗဟိုဥပဒေအထောက်အကူပြုအဖွဲ့ဝင်တရားလွတ်တော်ရှင်နေဦးကိုနီဟာရန်ကုန်ပြည်ပြည်ဆိုင်ရာလေစိတ်မှာတနတ်သမားကြည်လင်းရဲ့တနတ်နဲ့အနီးကပ်ပြစ်ခတ်လုံးကြံခြင်းကိုခံခဲ့ရတာဖြစ်ပါတယ်။အဲနောက်ရဲတပ်ဖွဲ့ကတနတ်သမားကြည်လင်းနဲ့ဂွင်းဆက်အဖြစ်အောင်းဝင်းစော်ဇေယျဖြူနဲ့အောင်းဝင်းထွန်းတို့ကိုဖမ်းဆီးခဲ့ပြီးတရားစွဲဆိုစစ်ဆေးနေခဲ့တာဖြစ်ခါတရားလူအပအဝင်တရားလူပြတပ်သေး82ယောက်ကိုစစ်ဆေးခဲ့ပြီးအဲ့လိုစွဲချက်တင်ကြောင်းအမိန့်ချမှတ်ခဲ့တာပဲဖြစ်ပါတယ်။